MMVIRAL ပရိသတ်များအားလုံးမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေ။အများပြောတဲ့လက်ပြတ်ဆိုတာဆိုတဲ့ခေါင်းစဉ်နဲ့တင်ဆက်ပေးသွားမှာပါ။မိတ်ဆွေတို့ကသူတို့ရဲ့လက္ခဏာဟာလက်ပြတ်မျိုးစားတွေပါသလား။ဘာဖြစ်တတ်တယ်လဲ။လက်ပြတ်နဲ့ရိုက်ရင်လူတည်တတ်သလား။တသက်လုံးပင်ပန်းမလားစတဲ့အပြတ်သဘောဆောင်တဲ့မိခွန်းတွေကိုမြင်မြန်ကြပြီးတော့အချို့သောအမျိုးသမီးမိတ်ဆွေများဟာစိတ်အားပါငယ်နေတဲ့ကြောင့်တွ
်လက်တွေကိုတေချာသုတ်တည်စနာပြောရပါတယ်။လက်ပြဲဆိုတာအကျန်းအဖြစ်ဆိုရမယ်ဆိုလို့ရှိရင်လက်ကိုထက်ပိုင်းဖြစ်ထားသလိုလမ်းကြောင်းပါရှိခြင်းဖြစ်ပြီးတော့ပါရှိတဲ့လမ်းကြောင်းဟာအင်္ဂါဂျူခုံနဲ့ဂျာတပရိဂျူခုံအကြားမှာအင်္ဂါဂျူခုံနဲ့ဗုဒ္ဓဟူဂျူခုံအကြားဆိုတဲ့မင်းဆွဲသလိုပါရှိတဲ့လမ်းကြောင်းလက်ဖွားဟာအထက်အောက်အပိုင်းနှစ်ပိုင်းဖြစ်ထားသလိုဖြစ်နေတဲ့အခြေအနေကိုခေါ်ကြခြင်းဖြစ်ပါတယ်။အသေးစိတ်လေ့လာတဲ့အခါလက်ပြက်ဆိုတာကနှလုံးလားနဲ့ဥကောင်းလမ်းကြောင်းမိုးနေတခြင်းဖြစ်တာကြောင့်လက်ပြက်ခြင်းကိုအတွေ့များပါတယ်။လက်ပြက်ဖြစ်ပေါ်ရာမှာဥကောင်းလမ်းကြောင်းနဲ့နှလုံးလမ်းကြောင်းကိုတွေ့ဆုံခြင်းကလည်းအဓိကကြပါတယ်။မြေတိလမ်းကြောင်းကအပေါ်ကဖြစ်ပြီးမြေတိလမ်းကြောင်းကအောက်ကဖြစ်တယ်လေ။မြေတိလမ်းကြောင်းကပူရှိပြီးတော့ဘယ်လမ်းကြောင်းကပူကျင်းနေတယ်လဲ။အတူတူပဲလား။လမ်းကြောင်းကတစ်ခုတည်းဖြစ်နေပြီးတော့ဘယ်အရာကနှလုံးလမ်းကြောင်းဖြစ်တယ်။ဘယ်အရာကဦးကောင်းလမ်းဖြစ်တယ်ဆိုတာခွဲရသလားမခွဲရတော့ဘူးလားစတဲ့အချက်လက်တွေကိုအသေးစိတ်လေ့လာရပါတယ်ဒီနေရာမှာလက်ပြက်အတွက်အဟောတွေအများကြီးထွက်ရှိလာပြီးတစ်ခုနဲ့တစ်ခုကတော့ဖြစ်တည်ခြင်းပုံမူတည်ပြီးလုံးဝအကွဲပြားခြားနာတဲ့အဟောတွေကိုရရှိတတ်ပါတယ်လက်ပြက်ပုံပြက်နေတဲ့ပတ်သက်ပြီးလက္ခဏာပညာရှင်ဂျော်နီဖီလ်ချမ်ဟာလက်ပြက်ပုံဆိုင်ရှိသူလူအိုးကြီးထောင်ကျော်ကိုသူ့တည်စနာပြုတ်ခဲ့ပါတယ်ရလကတော့မတူညီတဲ့နမူနာလက်ပုံစံ250ကျော်အထိကိုတေးသေးချာချာလေ့လာခဲ့ပြီးတော့အဟောတွေနဲ့တွဲပပြီးအသေးစိတ်စနစ်တကျမတန်းတင်ထားခဲ့ပါဗျ။လမ်းကြောင်းတိဆောက်ပုံတူညီစေကမူလက်ပုံစံ9မျိုးနဲ့လက်ပုံစံ4မျိုးတို့ကွာခြားချက်တွေရဲ့အဟောတွေဟာတိတိတသာပြောင်းနေတတ်တဲ့ကြောင်းအလွန်အသေးစိတ်ရကြောင်းနဲ့သူ့ရဲ့ဆောင်းပါးတွေမှာတတိပေးရေးသားခဲ့ပါဗျ။အချို့မှာဥကောင်းလမ်းမပါရှိပဲနှလုံးလမ်းတစ်ခုတည်းသာပါရှိပြီးအချို့လက္ခဏာတွေမှာတော့ဥကောင်းလမ်းတစ်ခုတည်းသာပါရှိတာကိုလည်းအလွန်ရှားပါးစွာတွေ့ရတဲ့ကြောင်းအဲ့ဒီစာရန်မှာရေးသားထားပါတယ်အချို့နှလုံးလမ်းကြောင်းဟာရှည်ထားပြီးလက်ပြက်တံဖြစ်ပေမဲ့လည်းဥကောင်းလမ်းတေးချပါရှိတတ်ပြီးတော့တချို့မှာတော့ဥကောင်းလမ်းတစ်ခုတည်းကလက်ပြက်ဖြစ်ပြီးနှလုံးလမ်းတေးချပါရှိတာတို့ကိုလည်းတွေ့ရတတ်ပါတယ်ဥကောင်းလမ်းဟာလက်ဖွားပြင်တစ်ဖက်ကိုဖြောင့်တန်းစွာရှိနေတဲ့လက်ပြက်ပုံစံအတွေ့အဲ့ဒီလူဟာလက်တွေ့ကျသူဖြစ်ပါတယ်။အရက်အယောင်နဲ့အကောင်ထဲမပြနိုင်တဲ့ကိစ္စတွေမှာယုံကြည်သက်သူမဟုတ်ပေ။ယုံကြည်သက်သူမဟုတ်ပါ။ဆုံးဖြတ်ချက်ခံမာသူများဖြစ်ပြီးတော့ညံအမျော်မြင်ကြီးသူများလည်းဖြစ်ပါတယ်။စီယုံကြီးပြီးွားပြီးစိတ်ဓာတ်အင်အားကောင်းတဲ့အခြေအနေတွေမှာရှိပါတယ်။လေတော့လက်ပုံရှိသူတွေအတွက်ပါရှိမယ်ဆိုလို့ရှိရင်စီယုံရင်နဲ့စီးပွားရေးအမြင်ကောင်းသူဖြစ်တယ်။အမျိုးသမီးများမှာလည်းပဲအိုးဆောင်နိုင်သူများဖြစ်တတ်ပါတယ်။နှလုံးလမ်းကြောင်းဟာအလွန်ရှည်ပြီးလက်ဖွားပြင်ရဲ့တစ်ဖက်ကိုရောက်ရှိပြီးတော့လက်ပြက်တံဖြစ်နေတဲ့အခါမှာအချစ်ကိုရှာဖွေခြင်းအချစ်ကိုငတ်မှုခြင်းဖြစ်ပြီးတော့အချစ်အတွက်စိတ်ဒုက္ခရောက်ရတတ်ကြောင်းကိုပြသနေပါတယ်။အလွန်အချစ်ကြီးတတ်သူများမှာလည်းဖြစ်တတ်ပြီးအဲ့ဒီအချက်ကြောင့်နဲ့ပင်စိတ်မချမ်းမြေ့စရာများနဲ့လည်းရင်ဆိုင်ရတတ်ပါတယ်တကယ်လို့များနှလုံးလားနဲ့ဥကောင်းလားကြောင့်ပိုးနေတာဖြစ်ပေါ်လာရင်လက်ပြက်တံကိုအများအားဖြင့်တွေ့ရတတ်ပါတယ်အဲ့ဒီပုံကူများဟာမိမိနဲ့ပတ်သက်တဲ့ဖြစ်ရများလုပ်ငန်းကိစ္စတွေကိုအုံနောက်ရောနှလုံးသားနဲ့ပါပုံဆက်စဉ်းစားတတ်သူများဖြစ်ပါတယ်အုံနောက်နဲ့စဉ်းစားရမယ့်ကိစ္စကိုလည်းနှလုံးသားကိုပါထက်စင်းစားတတ်ပြီးနှလုံးသားကိစ္စကိုလည်းအုံနောက်နဲ့တွေးတောတတ်သူများလည်းဖြစ်ပါတယ်။အချစ်ရင်မှာဥကောင်းကိုအတုံးချရွေးချယ်တဲ့သူမျိုးဖြစ်တယ်။ရင်မချက်နဲ့ပတ်သက်လာတဲ့အခါမှာညံကိုအိုးစားပေးတတ်တယ်။ခုနကဆူခဲ့တဲ့အတိုင်းဖြစ်တာကြောင့်သူတို့ဟာအိမ်တော်ကြီးအခြေအနေမှာအစဉ်ပြေမှုမရှိဘဲဖြစ်တတ်တယ်။ပေါင်းသင်းဆက်ဆံရေးဟာလည်းပဲစိတ်တူတဘောတူသူ
အလွန်နေပါပြီအထေးကြံရတတ်ပါတယ်။ကံလန်းချောင်းနဲ့အောင်မီလန်းချောင်းများကောင်းတဲ့အခါမှာအဆိုပါနှလုံးလန်းချောင်းနဲ့အိုးကောင်းလန်းချောင်းပေါင်းဆက်ထားတဲ့လက်ပြတ်တံလက္ခဏာရှင်ဟာဆုံးဖြတ်ချက်ခိုင်မာခြင်းအာယုံစူးစိုက်ရာမှာတည်ငြိမ်ခြင်းနဲ့စိတ်ဓာတ်ခိုင်မာခြင်းတို့ကြောင့်တူးတက်အောင်မြင်တာကများပါတယ်။သို့တော်လည်းပဲအတိုက်ခံများသောသူများဟုဆိုရရင်လည်းမမှားပါဘူး။သူတို့တွေဟာဘယ်တော့အခါမှမိမိကိုမိမိသက်တည်လိမ့်မယ်တော့မဟုတ်ဘူးလို့ဆိုကြပါတယ်။ဒါကြောင့်လမ်းကြောင်းတစ်ခုဖြစ်တည်ခြင်းအပေါ်လက္ခဏာပညာနဲ့လွယ်လွယ်ဟောချက်ထုတ်ခြင်းမပြုတ်နိုင်ပါ။အချို့ပြောကြဒီမှာလက္ခဏာပညာဆိုတာဂျူကုံနဲ့လမ်းကြောင်းတွေလက်ပုံစံ9မျိုးတက်ရင်ရပါတယ်လွယ်ပါတယ်ဆိုသူတွေဟာတွေ့ရတာများပါတယ်။အလွန်လဲအအောမိပါတယ်။လက္ခဏာပညာရဲ့အနှစ်သာရကိုနားလည်အောင်သေချာလေ့လာပါလို့တိုက်တွန်းလိုက်ပါတယ်။ကဘာကျော်တဲ့ပညာဟာအလွန်လွယ်ကူနေမှာမဟုတ်ကြောင်းလဲပညာတက်သူတိုင်းသိပါလိမ့်မယ်။လက္ခဏာပညာဟာလက်ပုံစံကအစအရာရာကိုသေချာဒီထက်သိကြအောင်အကျဉ်းချင်းလေ့လာပြီးမှဟောချက်ထုတ်ရခြင်းဖြစ်ပါတယ်။လက်ပြဟာလုံးဝမကောင်းလူကူလက်ပြဖြစ်တဲ့သူရိုက်ရင်လူပင်တည်တတ်တယ်လို့စကားရှိခဲ့တယ်။ယခုခေတ်စကားနဲ့ပြောရရင်ဂျင်းကြီးကြီးထဲ့ခံရခြင်းပဲဖြစ်ပါတယ်။လက္ခဏာပညာကိုတေချာအသေးစိတ်လေ့လာတဲ့အခါအချို့သောအယက်ပြောအဟောတွေနဲ့ဆန့်ကျင်ပဲဖြစ်နေတဲ့ကြောင်းတင်ပြလိုက်ရပါတယ်ခင်ဗျာ။အားလုံးကျေးဇူးအများကြီးတင်ပါတယ်။နောက်လာမယ့်ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့ဗျာ။